ပြည်ကလေးဘက်ကမွန်ပြည်နယ်အောက်ပိုင်းဒေသတွေမှာစီးရလှုပ်ရှားနေတဲ့မွန်ဒေသကာကွယ်ရေးတပ်ဖြစ်တဲ့ရေဘလူးရဲ့တော်လှန်ရေးခေါင်းဆောင်နဲ့ဆက်သွယ်မေးမြန်းထားတာကိုထုတ်လွှင့်ပေးခဲ့ပြီးဖြစ်ပါတယ်။အခုဒုတိယပိုင်းကိုဆက်လက်နားဆင်ကြအောင်ခင်ဗျာ။ကျွန်တော်တို့ဒီလူငယ်တွေကိုပြင်တဲ့အခါကျတော့ကျွန်တော်တို့တွေကတော့စစ်တင်တန်းတက်ခဲ့ရတော့နော်စစ်တင်တန်းတက်ခဲ့ရတဲ့ဒီ KMU ရဲ့ဟိုဦးစီးဦးဆောင်မှုနဲ့ပေါ့ကျွန်တော်တို့ဒီစစ်တင်တန်းတွေပြတ်တယ်ဟိုစစ်ပညာတွေကျွန်တော်တို့ပြန်ပြီးတော့မြှောက်ဝေပြတယ်ဗျမြှောက်ဝေပြီးတော့ကျွန်တော်တို့ဒီလူငယ်တွေကိုပြန်ထိန်းသိမ်းရတဲ့အခါလာမှာတော့ကျွန်တော်တို့ဒီစစ်မိတ်ဆိုတာနဲ့လည်းတွားရတယ်ပေါ့လက်နက်ကန်လမ်းစဉ်ဖြစ်နေတဲ့တွဲကြောင်းမှုစစ်မိတ်ဆိုတဲ့ပုံစံမျိုးနဲ့တွားရတယ်နောက်တစ်ချက်ကပါလဲဆိုတော့အဲ့ဒီစစ်မိတ်ချက်ကိုအမိတ်တို့အပူပြီးတော့ကျွန်တော်တို့ထိုင်းကိုရလွယ်တာကတော့ကာရဝတရားပေါ့ဗျာကာရဝတရားရှိကာရဝတရားရှိကြတယ်ကျွန်တော်တို့ဗုဒ္ဓဘာသာတွေကတော့ဟိုတယောက်ပေါ့တယောက်ကောင်းလို့ရှိရင်တော့ဒီကျွန်တော်တို့ဟိုမိတ္တတရားတွေတော့ပြန်ပြီးတော့အကျိုးသက်ရောက်မှုပြန်ခံစားရမှာပဲလေဘာလို့လဲဆိုအဲ့လိုမျိုးအခြေအနေမျိုးတစ်ခုမှာကျွန်တော်တို့လူငယ်တွေကိုအများကြီးဟိုပြောဆိုရမခက်ဘူးပေါ့နော်ထိန်းသိမ်းရတာလည်းလွယ်ကူတယ်နောက်တစ်ခုကလည်းဟိုအမိတ်နဲ့တွားမယ်ဆိုလို့ရှိရင်လည်းအမိတ်နာခံမှုအပြေဝါရှိတယ်ဗျလူငယ်ကိုထိန်းသိမ်းရတဲ့အပေါ်မှာတော့အများကြီးမခက်ခဲပါဘူးဗျဟုတ်ကဲ့ကြီးမားဆုံးဆုံးရှုံးမှုဆိုလို့ရှိရင်တော့ကျွန်တော်တို့မိသားစုတွေပေါ့မိသားစုတွေကတော့ဟိုအကြီးမားဆုံးအဆုံးရှုံးမှုပဲလေကျွန်တော်ရဲ့မိဘတွေနဲ့ခွဲရတယ်နောက်တစ်ခုကဟိုအမေကလည်းပြောမစို့အသက်အရွယ်ကရတယ်ဗျအသက်အရွယ်ရတယ်ဆိုတော့ဟိုဘယ်လိုမျိုးအခြေအနေမျိုးမှာဘယ်လိုကြုံတွေ့ရမယ့်အခက်အခဲတွေကိုကျွန်တော်တို့ကအတိအကျမသိနေမသိနေနိုင်ဘူးဗျမသိနေနိုင်တော့ဒါတွေကိုပဲတွေးပြီးတော့ဟိုဒါမေ့ရောစိတ်ပူမေ့ရောเนาะကိုမေ့ရဲ့အပေါ်မှာဒါကတော့ကျွန်တော်တို့အတွက်ဟိုအကြီးမားဆုံးအဆုံးရှုံးမှုတစ်ခုလို့ပဲကျွန်တော်ကတော့ထင်တယ်ဗျဟုတ်ချားဟာတော့ကျွန်တော်တို့အတွက်အထူးသူမရှိပါဘူးဗျဟုတ်မရှင်အောင်မြင်တဲ့မရှင်တွေကတော့တော်တော်များများတော့ရှိခဲ့တယ်ကျွန်တော်တို့အဲ့လိုအခုရည်နေတော့ကျွန်တော်တို့အရေးတွက်တာတော့မရှိဘူးဗျယာကနန်းချီပြီးတော့ရှိမယ်ဗျဒါဆိုကျွန်တော်တို့ဒီတလဝိုင်းဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုဂျီဘလူးအဖွဲ့ကိုတူဆောင်ခဲ့တာဒါနှစ်ပြည့်ပေါ့နော်နှစ်ပြည့်ပြီဆိုတော့ဟိုတော်တော်လေးကိုလည်းမရှင်တွေကျွန်တော်တို့ပြုလုပ်ခဲ့တယ်အောင်မြင်တဲ့မရှင်ရှိတယ်လို့မျိုးမရှင် free ဝါတဲ့အကန့်ကန္နာမျိုးတွေလည်းရှိတယ်ဗျဟိုသတင်းပေါက်ကြားလို့ကျွန်တော်တို့ဘက်ကခံရတာလည်းရှိတယ်ပေါ့ဒီတိုက်ပွဲတွေမှာလည်းကျွန်တော်တို့ဘက်ကဆုံးရှုံးမှုတွေလည်းရှိတယ်ကျွန်တော်ဆိုရင်လည်းကားဆုံးရှုံးခဲ့ရတာပေါ့နော်ဆိုင်ကယ်တွေကျွန်တော်တို့ဒီစခန်းအသုံးဆိုင်ကယ်တွေလည်းဆိုင်ကယ်မို့လို့ကျွန်တော်တို့ဆုံးရှုံးခဲ့ရတယ်ဒါပေမဲ့ကျွန်တော်တို့ကဟိုဘလို့ပြန်တွေးလိုက်လဲဆိုတော့ဒါအလုံးလုံးနေလဲဖြစ်တယ်အလုံးလုံးတွေအပေါ်မှာဖြစ်သွားတဲ့ကြောကြောင်မှုလို့ဟိုကျွန်တော်တို့တွေကဒီလိုပဲပြန်ပြီးတော့ပြန်ဖြေတယ်ပေါ့နော်အကောင်းဆုံးဖြစ်အောင်ဘလို့ပြီးတော့ဟိုပြန်ပြီးဆွမ်းဆောင်ရမလဲရန်သူကိုဘလို့ပြန်ပြီးတော့ခြေပရမလဲတော်လှန်ရမလဲပေါ့နော်ဒါတွေကိုပဲကျွန်တော်တို့ဟိုနေ့စဉ်နေ့နဲ့မျှပြန်ပြီးတော့ပြန်သုံးတက်တယ်ပြန်တွေးတယ်ပေါ့နော်အကောင်းဆုံးဒီမရှင်တွေကိုပေါ်ဆောင်မှုအတွက်ပဲကျွန်တော်တို့အမြဲတမ်းတွေးခေါ်နေခဲ့တယ်ပေါ့ဟုတ်ကဲ့ကျွန်တော်တို့ကတော့လက်ရှိပြည်သူလူထုဒါကူညီတဲ့ပတ်ဖို့မှုတွေနဲ့ပဲကျွန်တော်တို့တွေကရည်တည်နေရတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကရဝအသာဆုံးအရာတွေကတော့ဒီချိန်မှာတော့ပြည်သူလူထုပဲဗျ။ဟိုပြည်သူလူထုဘက်ကကျွန်တော်တို့ကိုပေါ့နော်အမြဲတမ်းခုလိုမျိုးဒါဟိုအနောက်ွယ်ကနေကျွန်တော်တို့ပတ်ဖို့ပေးတယ်ဆိုတော့အတွက်စုံနေတဲ့ခြေနေမျိုးမှာကျွန်တော်တို့ကဟိုပြည်သူလူထုဆိုရင်တော့အမြဲတမ်းကျွန်တော်တို့ကိုးကွယ်တယ်ဗျ။ပြည်သူလူထုတွေကအဒီရောမကောင်းဘူးဒီလိုမလုပ်လို့ဆိုလဲကျွန်တော်တို့ရှောင်တယ်မလုပ်ဘူးပေါ့နော်ဒီပုံစံမျိုးပေါ့ဟိုမရှင်နေပြုလုပ်မယ့်နေရာမျိုးတွေဆိုရင်တော့မှပြည်သူလူထုထိခိုက်မယ့်ပုံစံမျိုးဆိုရင်တော့ကျွန်တော်တို့မလုပ်ဘူးဗျာအဖိတ်စင်ရှိမှဆိုတာကတော့စစ်မှာတော့ကျွန်တော်တို့အစကလေးကတော့နားလေပေါ့နော်စစ်တိုင်းရောအဖိတ်စင်ရောရှိမှာပဲဒါပေမဲ့ဒီလိုအဖိတ်စင်တင်းဝေးအောင်ပေါ့နော်ပြည်သူလူထုမထိခိုက်အောင်ပဲကျွန်တော်တို့အမြဲတမ်းချိန်နေဟိုမရှင်တွေမှာဆိုလို့ရှိရင်ပေါ့တကယ်၍ပြည်သူလူထုတွေကြားညှက်ပြီးပါရမယ့်ပုံစံမျိုးနဲ့မှကျွန်တော်တို့ဒီစစ်ကောင်စီကိုတော်လှန်နေရမယ့်ပုံစံမျိုးဆိုလို့ရှိရင်လည်းအဲ့လိုမျိုးအဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ machine free ဝါတဲ့အပိုင်းတွေကိုလည်းအများကြီးနောက်ဆုတ်လာတဲ့အပိုင်းတွေလည်းအများကြီးရှိတယ်ပေါ့ဗျပြည်သူကိုတော့အမြဲတမ်းအားကိုးတယ်ကျွန်တော်တို့တွေကနောက်တစ်ခုကပြည်သူတွေနဲ့လည်းအမြဲတမ်းတက်တမ်းပင်ရှိတယ်ဗျဟုတ်ပြည်သူတွေမကြိုက်တဲ့အရာမျိုးဆိုလည်းကျွန်တော်တို့တွေကတော့ဘာမှမလုပ်ဘူးနောက်တစ်ခုကဂျာထဲမှာပြည်သူတွေကပေါ့နော်ကျွန်တော်တို့ဒီဟိုအခက်အခဲဖြစ်နေတဲ့အရာမျိုးတွေပါလေရှိနေတယ်ဆိုရင်တော့မှကျွန်တော်တို့ဝိုင်းဝန်းဖြေရှင်းပေးတဲ့အပိုင်းမျိုးတွေလည်းရှိတယ်ဗျဟုတ်ကဲ့တော်လည်းရင်းနှပတ်သက်နေတဲ့သူတွေကတော့ဟိုရှိကောင်းလည်းရှိမှာပေါ့ဗျာမရှိနဲ့မရှိဘူးပေါ့နော်ဒါပေမဲ့ဒီအချိန်မျိုးမှာတော့တော်လည်းရေးကိုဒါဟိုခေါင်းထဲမှာထည့်ထားပေးပါနော်ဟိုဒစိတ်တနေရာလောက်မှာတွေးထားပေးပါပေါ့ဗျာဘာလို့လဲဆိုတော့တော်လည်းရေးဆိုတာကလည်းဒါတနိုင်ငံလုံးအရေးနဲ့တက်ဆိုင်နေတဲ့အရာဖြစ်နေတဲ့အတွက်ကြောင့်မို့အပျော်ပါးလေးတွေလည်းရှော့ကြပါပေါ့နော်အပျော်ပါးလေးတွေလည်းရှော့ပါနောက်တစ်ခုကလည်းအဲမျိုးပေါ့ဒီစီရီသတင်းတွေကိုလည်းအမြဲတမ်းနားထောင်ပါ။ဒီကြားမဲ့သတင်းအချက်အလက်မျိုးတွေခိုင်လုံမဲ့သတင်းမျိုးတွေကိုလည်းအမြဲတမ်းနားဆွေးပါ။ဘာလို့လဲဆိုတော့ဒီတကယ်တမ်းမြို့သိမ်းပွဲတွေပါတယ်ကြီးကြီးမားမားဒါဖြစ်လာခဲ့တဲ့ခါကျရင်လည်းဟ
ဟိုပြည်သူလူထုတွေအနေနဲ့ပေါ့ဗျအဲ့လိုမျိုးအမြဲတမ်းတည်ရင်လေးအစမပြတ်နားထောင်နေခါကြရင်ဒါဘလို့ကြိုတင်ကာကွယ်ရမလဲဘလို့ကြိုတင်ရှောင်သိမ်းရမလဲဆိုတဲ့ပုံစံမျိုးကိုလည်းပို့ပြီးတော့ပြည်နေနိုင်တယ်နောက်တစ်ခုကကျွန်တော်တို့အနေနဲ့ဒါပြည်ဟိုဒါဘောတုံးလေးကြီးကိုအမြဲတမ်းစိတ်ဝင်စားရှိနေတဲ့ပြည်သူတွေကိုပြောချင်တာကတော့ကျွန်တော်တို့တွေဒီ2024မှာအကောင်းဆုံးကြိုးပမ်းသွားမယ်နေပြီးတော့အများကြီးကျွန်တော်ဘက်ကပြင်ဆင်ထားတာတွေရှိတယ်ပေါ့ဒီကြားထဲမှာကျွန်တော်တို့ matching နားနေတယ်ဆိုရင်တော့မှကျွန်တော်တို့တွေဒီနားနေတဲ့အနောက်ကွယ်မှာဟိုအများကြီးစစ်နဲ့ပတ်သက်တဲ့အရာတွေပေါ့နော်ကျွန်တော်တို့ဝယ်ယူစုဆောင်နေတယ်အကောင်းဆုံးတိုက်ပွဲဝင်သွားမယ်လို့ဒါတူတူတူကိုကျွန်တော်ခွန်အားတည့်ရဖြစ်စေချင်ပါတယ်ဒီကနေ့အသိပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါမွန်တေဒါကာကိုရဲ့တပ်ဖွဲ့ခေါင်းဆောင်ပြောပြပေးထားတဲ့သူတို့ရဲ့လက်ရှိအခြေအနေပဲဖြစ်ပါတယ်နောက်တစ်ပတ်မှာလည်းဒီစစ်စင်မှာဘယ်သူတွေပါဝင်ကြမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါ